มิงลามันนักเข้ามาขมยาในปีเราโมเลวตานะสลาบิดาญญจามุอุซิธานามานักท่องนักเสด็จกุนีออกกลาเซียนีมันนักคนนายเชิงทบเยเนโมเลวตาตระเตรียมยากูเตรียมยาบ้าเมย์ขมยาที่กันนี่มันนักชาวนายกวยเชิงตั้งถวายยาสีเกลี่ยในซองอปูเจียมยามาในปีเราเนช่างกงมิโรมานักเสด็จดีการีเซซีเยคนนักเสด็จกูดีการีฟานไฮซีเนมันเดลิมิโรมานักเสด็จดีการีเซซีเยชิสันเนดีการีฟานไฮดูพิจารณาที่กันนี่มันเนช่าวนายกวยเชยมูลิวดาจูรูมาแพงยาสีเดปูยาแคบลีเปลี่ยนเนเปงลาเปลี่ยนออรูมาเติงอันเนงเงมาเติงอันเติงอันเติงพิจารณาไปเลยเนมานิงกับมาโรกัจฉิมปีเนมาโมเดนามยาพิจารณาเลยสิบีจันทร์ได้ในตาจีเนปีเนมยามาโรเติงอันเนงเงมาเติงอันเติงอันเติงพิจารณาไปเลยเปงลาเปลี่ยนออเชนีมาแคบลีเปลี่ยนเนเปงลาเปลี่ยนออรูมามอดงลีอาเนนีไปเลยမြမပင်လေမြမလိုင်းနေငယ်မှာလိုင်းအတင်အတင်ရှိပါမယ်လိုင်းမြင်မှာမြမကင်မရာတစ်ချောင်းနဲ့ကမ်းလုံပင်လေပြုံးတော့မှာ၄ပေမှာ9ပေခန့်ရှိနေပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာအနှံပြစကိုင်းတိုင်းဒေသကြီးထပ်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စပ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတချုံရွာပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်အမြင့်ဆုံးမှုချိန်မှာ34ဒီဂရီဆဲလ်စီယက်63ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာပါမယ်အနည်းစားဖို့ချိန်မှာလဲ34ဒီဂရီဆဲလ်စီယက်63ဒီဂရီဖာရန်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချုံရွာနေပါတယ်အနည်းစားဖို့ချိန်မှာ39ဒီဂရီဆဲလ်စီယက်102ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့အတွက်ခန့်မှန်းချက်ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာမိုးပေါ်လာနေပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။